ဒီနေ့ညာရှောက်ထားစရာလေးတွေရှိတာတပီတော့ရှောက်ထားမယ်။ပံပြောစရာရှိတာကိုပံပြောပေးမယ်။ခုဒီထဲမှာဒီသင်္ကန်းကိစ္စနဲ့ဆက်လို့မယိုးမသားလေးတွေရှိလာတာတွေ့ရတယ်။ဘာလဲဆိုတော့တပီတော့ဒီမှာနုမောဒနာတရားဟောတဲ့အချိန်တွေတပီတော့ကြောင်းလာပြီးတော့သင်္ကန်းယူယူနေတာလေးတွေတော်တော်လေးများလာတယ်။အဲ့တော့ကိုယ့်အကူစဉ်းစားကြည့်ဒီတလအတွင်းလောက်မှာဒီတရားဟောတဲ့ချိန်နုမောဒနာတရားဟောတဲ့ချိန်မှာသင်္ကန်းကိုယ့်အကူလာလာပြီးတော့ယူပါတယ်ဆိုလို့ချင်းအဲ့ဒါတရားဆင်းလို့ချင်းနိုင်ကဘုန်းကြီးဥေနာဇာရစီစရင်သွားပေးဒါဆိုလို့ချင်းတော့တပီတို့အပြစ်ကထိုက်တဲ့လောက်လျှော့ပေးမယ်နော်ဒီလိုမှမဟုတ်ဘဲနဲ့တဘာသူကလည်းလာလျှောက်လို့တော့လည်းကောင်းအကြောင်းတစ်ခုခုကြောင့်တည်တော်လည်းကောင်းအဲ့ကြံမှာအပြည့်ဝခံနေဆိုရင်အဲ့ဒါလက်မှတ်ထိုးပြီးတော့ဒါတွေဟာတပီတော့မှတ်တမ်းယူထားရမယ်ရဒီကိစ္စတွေကတော့မယိုးမသားတွေရဲ့တိတ်မကောင်းအဲ့တော့ရောက်လာတဲ့တန်ခါလေးတွေကိုလည်းယူသားမှုရှိအောင်အဲ့ဒါလေးတွေအားလုံးဝိုင်းဝန်းပြီးတော့ပံ့ပိုးပေးပါစောစောပိုင်းကလည်းပဲအလေးထားလေးတွေရှိကြတယ်ဖျားဟုတ်တယ်မလိုက်မိတာမနဲ့အိယာထပြီးတော့ဆုံးမစားမိတာစသည်ဖြင့်အကြောင်းရှိခဲ့လို့ရှိရင်ကိုယ်တိုင်လာရောက်ပြီးတော့တန်တောင်းလက်အဲ့ဒါဆိုရင်တပြိုတူအပြစ်ကလျှော်ပြီးသားဖြစ်သွားမှာပေါ့နော်အခုဒီဖျားဟုတ်တဲ့ချိန်မှာထမယူပဲနဲ့တန်ထမ်းမှာဆိုလို့မတိမတာနဲ့သင်္ကန်းထထယူတာလေးတွေရှိနေတယ်ဒါလေးတွေကိုဒီနေ့ညအတွင်းပေါ့နော်ဒီကနေ့ဆင်းလို့ရှိရင်စာပြန်ခြင်းအတွင်းမှာနိုင်ကဘုန်းကြီးဥေနာသာရထံစည်ရင်ပေးကြကိုယ့်အကူယူသားမှုနဲ့လာပြီးတော့ပေးကြနောက်တော်မူဒါမျိုးမလုပ်ဖို့ရဒီကနေပြီးတော့ထပ်ပြီးတော့တပီတော့အားလုံးကိုတတိပေးပါတယ်ရှင်ဟန်းတွေလည်းပဲပါသွားလို့ချင်းကိုယ့်အကူတရားထိုင်တဲ့ဓာန်တွေရှိတယ်ပေါ့စာကျက်နောက်ကျလို့ချင်းရဟန်းတွေအတွက်တရားလာပြီးတော့ထိုင်ရမယ်ဆိုတာရှိတယ်ဂျိုးယူသားသားလေးတွေလှုပ်သွားနောက်တစ်ချက်ကဒီဓမ္မစရိယဉာဏ်ကျက်တဲ့တန်ဃာတွေကဟိုအခန်းထဲမှာဝင်ဝင်ကျက်တယ်ဆိုတာအိဗေကိုမရှိဘူးเนาะအဲ့ဒါလုံးဝမလောက်ရမယ့်အချက်တည်းဒီဒီရတို့နိုင်ကဘုန်းကြီးဥဝေနာဆရာအဲ့ဒီအောက်မှာဥဝေပုံလို့ရှိနေတာဒီစာကျက်တာအိယာတဲ့ဝင်ပြီးတော့ကျက်တယ်ဆိုတာဘာမှအိဗေကိုမရှိတော့ဘူးနေရာတွေအကျယ်ကြီးရှိတယ်ဈဉ္ဉံဘက်မှာဈဉ္ဉံလျှောက်လို့ရတယ်ဒါဟုတ်ပဲစီကံမရှိပဲနဲ့သွားပြီးတော့အခွင့်အရေးသိပ်ယူတယ်ဆိုရင်ဒါတွေကပြဿနာတက်ဖို့ရာအတွက်လမ်းကြောင်းခင်းတာနဲ့အတူတူပဲအဲ့ဒီလောက်ကြီးနေကျင်နေဆိုရင်တော့ဒီမှာမတင့်တော့ဘူးပေါ့နော်အဲ့ဒါလည်းပဲတစ်ချက်လျှောက်ထားမယ်နောက်တစ်ခုကဒီပရိကြီးဖျောက်ရှစ်ကိုမရတဲ့တန်ခါစင်ဒီလိုစီမှာရောက်နေတယ်တပတ်ခါညကြလို့ရှိရင်တပီတော့ခေါ်လိုက်မယ်ပေါ့ဒါမှမဟုတ်လည်းပဲခုနှစ်နာရီခွဲကြီးတဲ့တပါလာပြီးတော့တပီတော့တတိပေးလက်အဲ့ဒါတွေကိုထိုက်တဲ့တန်ပေးပြီးတော့ဆက်ပြီးကြက်ခိုင်းမယ်အဲ့တော့မနက်ဖန်ညတော့တပီတော့မအားရင်သွားစရာရှိသေးတယ်တပတ်ခါညမှာတပီတော့အဲ့ဒါလေးတွေလှုပ်ပေးမယ်နောက်ဆုံးချက်အာလုံတန်ခါကိုတပီတော့ပန်ကြားချင်တာဘာလဲဆိုတော့ခုကြောင်းတိုက်မှာစာချဘုန်းကြီးတွေကလည်းပဲသူကိစ္စနဲ့သူပေါ့ကြောင်းထိုင်သွားရတာတို့သူတို့ရဲ့ဆရာသမားတွေကစာချဖို့ပြန်ခေါ်တာတို့ဒါမျိုးရှိနေတော့တချို့တန်းနေမှာခက်ခဲရှိနေတယ်စာချဘုန်းကြီးမရှိဘူးပေါ့နော်အဲ့တော့ဒီနေ့ညနာယကတွေအားလုံးတိုင်ပင်ပြီးတော့တပီတို့ဆုံးဖြတ်ချက်ချလိုက်တယ်အားလုံးသဘောတူညီမှုရှိတယ်ပေါ့ဒီကန့်ကွက်တာလည်းဘာမှမရှိဘူးတပီတို့ကဖြစ်တဲ့နာလေးကိုလန်းခင်းပြပြီးတော့အားလုံးကိုပြောလိုက်တဲ့အခါမှာခုအကူစာချတွေတည်းကဥစံတော်ဘာသာရဲ့ဥဒ္ဓမ္မပါလရဲ့နောက်ပြီးတော့ဥဝေလူရိယလင်္ကာရရဲ့ဥဝိတ္ထာလင်္ကာရရဲ့၄ပါးပေါ့နော်အဲ့ဒီ၄ပါးကိုဒီလိုလိုကနဝစကစာချအဖြစ်နဲ့ဒီနေ့ရစပြီးတော့သတ်မှတ်ပြီးတော့သူတို့ဆိုင်ရာတန်းတွေမှာချပေးလိုက်မယ်ဥစံတော်နဲ့ဥဒ္ဓမ္မပါလာတော့ဘဟုပကာရလည်းသိပြီးတော့များတယ်။ကြောင်းတိုက်မှာဆေးပေကန်တာဝန်ယူရတယ်။ကိလနာတန်ဃာတွေအတွက်တာဝန်ယူပေးရတယ်။ဥစံတော်ကလည်းပဲဒီလိုတယ်လီဖုန်းကိစ္စ၊ရေကိစ္စ၊ဒ
ဒီကိစ္စတွေမှာတော်တော်နဲ့နာခံတယ်။တန်ဃာတွေကိုဂယုစိုက်ပြီးတော့ဆေးရုံမှာတချီရစပြီးတော့ပျောက်ကင်းဖို့အတွက်တာဝန်ယူနဲ့နာခံလုပ်နေတယ်။တစ်ဖက်တစ်လမ်းကလည်းပဲဓမ္မစရိယနှစ်ကျန်းဆွဲပြီးပြီဆိုတော့အထိုက်လျောက်ရေချင်းရှိနေတယ်။တာမဏေကျော်လည်းပဲထိုက်လျောက်တက်ဖူးတယ်ပေါ့။ဦးဝိသိထကတော့စာတင်တန်းတွေဖြေထားတာနှစ်နှစ်လောက်ရှိနေပြီဆိုတော့စာချဖို့အတွက်အသင့်တော်ဆုံးအခြေအနေလေးလည်းရှိနေတယ်။ဦးဝေလူရီကတော့ပထမကျော်လဲရထားတယ်ဂုံတူသဘောလဲရှိတယ်တကြမ်းလဲပဲဆွဲထားတယ်အဲ့တော့သူကလည်းပဲအငယ်တန်းမှာကူချနိုင်တယ်လို့စောစောကမေးတော့အဲ့တော့ဒီအကြောင်းအကြောင်းတွေပေါ့ဘဟုပကာရဂုံတွေတိတ်များတယ်ပေါ့စာချဖို့အတွက်လည်းပဲတကယ်လိုအပ်နေတယ်စာချဖို့ကြီးတွေကလည်းပဲကြောင်ကြောင်ကြောင်ရွှေ့ဖို့လိုကြီးပြောင်းလာတော့မဟုတ်ဘူးဗျာဆရာသမားတွေရဲ့အမိန့်အရာပြောင်းသွားရတာတို့ကိုယ့်အတွက်တာဝန်ကျလာတဲ့အခါမှာကြောင်းထိုင်ပြီးတော့ရှေ့ဆက်ပြီးတော့သာသနာတောင်ထမ်းဆောင်ရတာတို့ဒါမျိုးလေးတွေရှိလာတဲ့အခါအဲ့တော့ဒီလေးပါးကိုတပည့်တော်နေနဲ့စာချအဖြစ်နဲ့နိုင်ကတွေနဲ့တိုင်ပင်ပြီးတော့တင်မြောက်ပါတယ်နောက်တစ်ခုကတပည့်တော်စာချထဲမှာပါနေတဲ့ဥတုမနာဥဒ္ဓမနန္ဒဥနာဂိန္ဒဥဒ္ဓမတရအဲ့ဒီလေးပါးအနေနဲ့လည်းပဲဒီလိုဂုံအဖြစ်ကြီးနေတဲ့အနုနာယကအဖြစ်နဲ့ဒီနေရာနေပြီးတော့အာလုံကိုသိမှတ်ပြုဖို့နာယကရဲ့ကိုစားတပည့်တော်ကနေအာလုံတည်ပေးပါတယ်။နာယကနဲ့အနုနာယကနဲ့စာကြဆိုတာတိတ်တော့မထူချားပါဘူး။သို့တော့ဘဟုပကာရကိုညားလာတာတော့နည်းနည်းကွာခြားတာပေါ့။ဥနာကင်ဆိုရင်လည်းပဲဒီမှာစကိုင်းမှာဖြည့်တဲ့အတွက်ကြံမပြီးပြီမဲ့ကြောင်းတိုက်အတွက်လောရတဲ့ကိစ္စတွေကတော်တော်ကြီးကိုကြီးမားတာတွေ့ရတယ်ပေါ့နော်။အဲ့တော့ဘဟုပကာရဂုံလေးတွေလည်းထင်ရှားအောင်အသက်လည်းပဲရလာတယ်ပညာလည်းပဲမြင့်လာတယ်ဘဟုပကာရလည်းတိတ်များလာတယ်အဲ့ဒါကြောင့်အဲ့ဒီလေးပါးကိုတပည့်တော်တို့အနေနဲ့အနုနာယကဖြစ်နေအလုံးတင်ပါတယ်တန်ဃာတွေကိုတပည့်တော်အသီးပေးပံပြောပါတယ်မြတ်စွာဘုရားရဲ့ဖွယ်စည်းကတော့တပည့်တော်ပုံသေးထားလို့ခုချိန်ထိတော့မရသေးဘူးပေါ့တစ်ချိန်မှာဒါနာယကတွေဖြစ်နေကျေးဇူးများလာပြီဆိုရင်လောရေကံကြီးတွေရှိလာပြီစိတ်သက်တွေမြင့်လာပြီဆိုရင်အလုံးနာယကအဖွဲ့ကြီးဖြစ်နေလေဖြစ်ချင်းဖြစ်သွားနိုင်တာပဲအဲ့တော့ရှင်ဘုရားတို့အနေနဲ့ဒီပုံသေးကြီးလှုပ်လို့မရသေးတဲ့အတွက်တပည့်တော်အနေနဲ့စီမင်းလှုပ်လို့မရသေးဘူးအဲ့တော့စာချတွေလေပြည့်စုံသွားပြီဆိုရင်ဘယ်လိုလုပ်မလဲဆိုရင်စာမှုပွဲအောင်တိုင်းစာချထဲမှာတပည့်တော်ထည့်ချင်မှာတော့ထည့်ပါလိမ့်မယ်သူ့ရဲ့စိတ်နေစိတ်ထားသူ့ရဲ့ကြောင်းတိုက်ပေါ်လူလာတဲ့စိတ်သက်ကျေးဇူးများအောင်တက်နိုင်တဲ့များကိုကြိုးနင့်နာခံတဲ့စိတ်သက်ဓာရီရဲ့နောက်ပိုင်းကျတော့လိုအပ်လာမှာခုချိန်လေးပဲဓာရီရဲ့ရွေးတော့ရွေးထားတာပါပဲလက်ရွေးစင်တွေတက်နိုင်တဲ့များရွေးထားတာနောက်တစ်ချိန်ကျရင်တော့စာချဘုန်းကြီးအင်အားခြေနေတောင့်သွားတဲ့ဆိုလို့ရှိရင်ဒီလိုတို့အဲ့ဓာရီကိုတော်တော်ဂရုစိုက်ပြီးတော့ရွေးမယ်ဒါမှလည်းပဲရေရှည်မှပို့ပြီးတော့ကောင်းတယ်ကြောင်းတိုက်ဆက်ခံမှုတော့ကတော့ဓာရီကတော့နာယကတွေထဲမှာဥက္ကဋ္ဌသဘောမျိုးကျိုးတော်ဆောင်သဘောမျိုးတွေဒါတွေဆက်လက်ပြီးတော့ရွေးသွားမှာပေါ့နော်သူတို့ဥဆောင်တဲ့အောက်ကနေပြီးတော့ဝိုင်းဝန်းပြီးတော့တက်နိုင်နေများလှုပ်သွားကိုဘုံကံကြောင့်ဖြစ်စေကြောင်းတိုက်ရဲ့ဘုံကံကြောင့်ဖြစ်စေကြောင်းတိုက်တွေပေါ်လာရင်လဲဒါတွေကတော့တပြိုတည်းခွဲပြီးတော့သွားမှာပေါ့မသွားခင်မှာတက်နိုင်နေများဒါလေးတွေကိုစိတ်တူကိုယ်တူနဲ့ဝိုင်းဝန်းပြီးတော့လှုပ်ပေးဖို့တပြိတော့အလုံးကိုဒါပန်ချခြင်းဖြစ်ပါတယ်ဒါကြောင့်ကနဝဇကစာချဘုန်းကြီးတင်မြောက်တဲ့ကိစ္စအနုနာယကစာချဘုန်းကြီးတင်မြောက်တဲ့ကိစ္စကိုနာယကတွေအားလုံးသဘောတူညီပြီးဖြစ်တဲ့အတွက်သူတို့ရဲ့ကိုစားတပည့်တော်ကိုယ်တိုင်ပန်ကြားပါတယ်အတည်ပေးပါတယ်အားလုံးသဘောတူညီခဲ့ရင်သာဓု၃ချိန်ခေါ်ပေးပါဒါရဲလိုအပ်တဲ့အချိန်မှာလိုအပ်တယ်လို့လုပ်ပေးမှာပေါ့နော်မနေ့ကပြောခဲ့တဲ့ဒီစာချတွေထဲမှာလည်းပဲဒီစာကြည့်တိုက်ကိုမသွားဖို့ဆိုတာကိုယ့်အကူစာဆောင်ကြည့်ခြင်းနဲ့သွားဖို့ခဏတစ်ပြုတ်ပြီးရင်ကိုเจ้าကိုပြန်လာဒါမျိုးတွေကတော့လုပ်လို့ရတယ်ဖို့မှအမြဲသွားပြီးတော့ကြာကြာကြီးနေတာကိုတပည့်တော်ဆိုလိုတာပြီးတော့တောင်ရှိတဲ့ပုံကိုယ်တွေရဲ့စိတ်ထဲမှာပါဝါအာဏာလေးတွေဆုံးရှုံးမသွားအောင်နှိမ့်ကြမသွားအောင်ကိုကနေပြီးတော့စီလေးဆောင်ထင်းပြီးတော့စာကြည့်တဲ့ဆိုင်ရာဆိုရင်ပံပြောပြီးတော့လှုပ်ကွန်ပျူတာဆိုင်ရာဆိုရင်ပံပြောပြီးတော့အလေးထားလေးတွေလှုပ်ဒါလေးတွေကိုလည်းတပြည့်မနေ့ကတင်ပေးလိုက်တယ်ပေါ့ဒါမှလှုပ်ရတဲ့ပုဂ္ဂိုလ်ဟာဩဇာအာဏာရှိပြီးတော့တပြည့်တို့ဩဇာအာဏာကြာမသွားမှာပေါ့
တပိတော့ကိုယ်တိုင်လည်းပဲဒီကိစ္စလေးတွေကိုတော်တော်ဂရုစိုက်ပြီးတော့လှုပ်ပါတယ်မားတဲ့ချက်လေးတွေရှိကောင်းရှိနိုင်တယ်တိုးတော့တတိထားတဲ့ချက်ကများတယ်လို့ကိုကိုကိုတော့တတိထားမိတယ်ပေါ့ကွန်ပျူတာကိစ္စနောက်ပြီးတော့ဆေးချောင်းကိစ္စစာကြည့်တဲ့ကိစ္စတပိတော့ကိုယ်တိုင်ယူပြီးဆိုလို့ရှိရင်သက်ဆိုင်ရာလေးတွေကိုပံ့ပိုးပြီးတော့တပိတော့ယူလေးယူထားရှိတယ်ပေါ့အဲ့ဒီအကျင့်လေးတွေကိုတကြောင်လ
chi lại lâu thế nào loa tha lại dù lại hô mà xây hiện tích chạm mà xin này một duyên tu vậy ô sa anh nên trả toàn đa số lưu chuyện đi xa chi đại đi con như đã đi xe gan đa đi à thì biểu được xem tam bộ mà lười rồi xin việc gan việc đi phiền là thế đấy ở đâu cô ở xa biểu ở đây đi thêm một đa biểu ra mà lâu mà mà toàn này biểu ra mà vũ khi nào để biểu xa dòng phát triển này toàn bộ thì ai sẽ cho xa dòng này ule về thì biểu làm ở ubo này xa biểu được tết xong giao tết xong hay u mình hóa ra gì về bộ lại đó mà thì bây giờ chỉ mà thay đổi mà thà đâu thì bây giờ khán giả chỉ biết đam bộ về mà u mình nói ra alo thay đổi bây giờ tôi từ về xem mà bây giờ chiếu khai lại đâu mà ở trên phía đâu này là sao dòng thoát đấy chỉ trên này rồi tôi chỉ bí lưu xin cô này cũng biết là bây giờ sao đến đây đi đâu cô nào sao chết để cái sao sao bây giờ thì cô hiện nay là về tây bây giờ khoan gì mà dư hoa này thì ông hiện nay ông thấy chết này này rồi thì bây giờ xem chuyện này mà chết rồi thế chỗ à mua đồ này thì để phải biết giá ra giá ra giá này, xí việc cần việc gì này, quen quen đó là, nào nào nó biến biến thành thành thì ví dụ thay tiền này, tiền bây giờ này mà cao mà là gì, cô ấy giá bán quen, cô ấy cũng thay đây là cao này còn nữa, cái alo ở đây thì cũng bán biểu vào đấy, thì sao cho anh này cả số ra này, tay đồ thu cha chết đồ mới xíu vào, đồ đồ, bộ bà gà ra công này thì mía là để tay khai chi là để bên nhà yên là để đây thì lâu bì để tàu vào về nữa. Cái alo, tự biết được biểu trên này rồi đã vào về. Cái tự biết được biểu đầu, tự biết đủ để soi em bọn nó alo, tự đào được tông chỉ, tự biết được khó bề lại về. Cái chuyện này mà.